မင်းအောင်လှိုင်ကအိန္ဒိယကိုသူ့ကိုပုံမကန်သွားအောင်သူကအိန္ဒိယကိုဗုဒ္ဓဂယကိုအကြောင်းပြုပြီးတော့စီးပွားရေးအကျိုးမြတ်ဒီဒေါ်လာရဖို့ရလန်းနေဒီလှုပ်ပေးတယ်ဟောအဲ့တော့အိန္ဒိယကလည်းဘာလုပ်လဲဆိုတော့ဒေါ်လာရကိုမထောက်ခံဘူးသူ့တွေပတ်စံမှာမကုန်ဘူးဒေါ်လာရကိုမထောက်ခံတာသူ့တွေပတ်စံတစ်ချက်မှမကုန်ဘူးနေပတ်စံပဲဆိုက်ရတယ်အဲ့တော့မင်းအောင်လှိုင်ရဲ့အကျိုးစီးပွားအတွက်သူကဘာပြန်လုပ်ပြီးဆိုဒေါ်လာရကိုမထောက်ခံဘူးလက်နက်တွေရောင်းပေးတယ်ทีโลเว้ตั้วจ่าดาเว้กบ่าจี้มาบ่โนนายาซาเว้บ่โนปี่สุเรบลาเว้ตีนี่ปิสิบลาเว้ทุกข์ยอกนี่ปิสิโลกมาอมันเตียะโซดาบ่ရှိอูทีโลเว้นายาซาหนีจ่าดาแล้วจ่าบ่โบโลดีกะดิดาตั้วสินซามีดากะอ๋อตุบุรุษกายากูบ่าจอกอตินตั้วค้านนี่ยาละซออินเดียกูดอลลาร์ดิยาอองโลตุအကျိုးမြတ်ကြီးရအောင်လို့သူဖန်ပြီးပေးနေတာလှုပ်ပေးနေတာအဲ့တော့အိန္ဒိယကသူ့ကိုကြည်တယ်လीဗျာကြည်တော့သူ့ကိုလက်နက်တွေရောင်းပေးတယ်သူ့ကိုထောက်ခံပေးတယ်ဒီလိုဒါဘုဘို့တို့စဉ်းစားမိတာကိုပြောပြတာပေါ့နော်ဒါကြောင့်ဘုဘို့လိုက်ကလေးကိုအနှစ်ချုပ်ရရင်ဘာတွေပဲဖြစ်နေဖြစ်နေတရုတ်ကပဲမင်းအောင်လှိုင်ဘက်ပါပါရုရှားကပဲမင်းအောင်မဲဘက်ပါပါအိန္ဒိယကပဲမင်းအောင်လှိုင်ဘက်ပါပါပါခြင်းတလောက်ပါစမ်းပါစေမင်းအောင်လှိုင်ကပတ်စံလည်းရှိတယ်လက်နက်လည်းရှိတယ်အခြေခံအဆောက်အဦးလည်းရှိတယ်အဲဒီလိုအဖက်ဘက်ကပြည်နေပြည်စုံနေတဲ့ဒီစစ်ခွေးမင်းအောင်လှိုင်တို့စစ်တပ်ကြီးကဘာမှမရှိတဲ့ PDF ကိုတော့နိုင်ငံတကာကအထောက်ပံ့နေယူပြီးတိုက်နေရတဲ့အကူညီဘယ်လောက်ရှက်စရာကောင်းလဲဗျာဂုံယူလိုက်စမ်းပါဂုံယူလိုက်စမ်းပါဘောလုံး PDF ဒီမှာဘာမှမရှိဘူးအဲဘာမှမရှိတဲ့ PDF ကိုသူတိုက်ဖို့တောင်မှရုရှားကအကူညီယူရတယ်အိန္ဒိယကအကူညီယူရတယ်တရုတ်ကအကူညီယူရတယ်မြောက်ကိုရီးယားကအကူညီယူရတယ်ဘီလာရုတ်ကအကူညီယူရတယ်ဆရီလင်္ကာကအကူညီယူရတယ်အီရန်တို့ပါကစ္စတန်တို့ကအကူအညီယူရတယ်ဆိုဘလောက်ရှက်စရာကောင်းလဲ။ကဲ။ဘဘတို့မြန်မာနိုင်ငံကဘယ်သူရှိကမှအကူအညီမရသေးဘူးနော်။လုံးဝကိုမရသေးတာ။အမေရိကန်ဆိုလို့ရှိရင်လည်းလေကပဲရသေးတယ်။လေကလို့ရင်ဘာမှမရ။ဘယ်သူရှိကမှဘာအကူအညီမှမရဘဲနဲ့တော့အကူအညီတွေအများကြီးရနေတဲ့အဖက်ဖက်ကပြည်စုံတဲ့မင်းအောင်လှိုင်လို့စစ်တပ်မျိုးကြီးကိုတော့တိုက်နိုင်နေတယ်ဆိုရင်ဖုံဖုံတို့မှာဗာစေးတွေများရှိလို့လေနတ်စေးတွေများရှိလို့လားနတ်တုတ်တာတွေများရှိလို့လားဒါမှမဟုတ်ယောမာကားတွေရလို့ပြောရင်နတ်ဖျားတွေကများပြီးပြီးအဲ့ဒီတဲ့ဝေပူပြီးဝိုင်းတိုက်ပေးနေသလားအဲ့လိုတွေတောင်ကြီးကြီးကျယ်ကျယ်စဉ်းစားစရာတွေဖြစ်ကုန်ပြီဖုံဖုံတို့အဲ့ဒီလိုတွေတောင်ကြီးကြီးကျယ်ကျယ်စဉ်းစားစရာတွေဖြစ်ကုန်ဟာမင်းအောင်လိုက်မှာအဖက်ဖက်ကငကိုတွေကပြည့်စုံပြီသားအဲ့ဒီပြည်စုံပြီးသားစစ်တပ်ကြီးကိုသူ့ရဲ့မဟာမိတ်တွေကလက်နက်တွေရောတန်တမာရေးအရာတွေရောအကူအညီတွေပေးနေတယ်။ဘုဖို့တို့ PDF တွေတိုင်းသားလက်နက်ကန်တွေကပြည်သူကလွှဲရင်ဘာအကူအညီမှမရအောင်။အဲ့ဒါကိုတော့မရောက်နိုင်မတိုက်နိုင်ဘူးဆိုတော့ဟာရောမစကားပြောရင်ငါတို့ PDF တွေငါတို့ပြည်သူတွေငါတို့တိုင်းသားလက်နက်ကန်တွေရဲ့နှလုံးသားတွေထဲမှာနတ်ဘုရားတွေဝင်ပူးနေတာလားနတ်ဘုရားတွေကစစ်ဝိုင်းတိုက်နေရတာလားဒီလိုတွေစဉ်းစားစရာတွေဖြစ်ကုန်ပြီ။ဒါကြောင့်ဖဖို့တို့ကြံပန်းမိကုန်လိုက်စမ်းပါ။ဒါကတစ်ချက်။နောက်တစ်ချက်ကဖဖို့တို့ပြည်သူတွေကဖိလင်ကြွတယ်၊ထိလင်ချတယ်။ဘယ်တော့မှမရှိခဲ့ဘူးတဲ့။ဘယင်းတော်ဖောင်ဖြက်တော်လန်ရေးကြီးနဲ့တိုက်နေတာ။တိုင်းသားတွေနဲ့မင်းအောင်လှိုင်နဲ့စစ်တိုက်ခဲ့တာနှစ်ပေါင်း80ကျော်ကြာခဲ့ပြီ။ view ဟာတမျိုးပဲတုတ်ခဲ့တယ်။ပြည်သူကိုတက်ဖြတ်ပလိုက်ရင်ပြည်သူကိုအကြက်ဖတ်ပလိုက်ရင်တိုင်းသားတွေအကုန်လုံးလက်နက်ချရတယ်။ဟော။ဂျမနာကမှာ62ခုနှစ်ကနေစပြီးဒီ2021ခုနှစ်အထိနေဦးတော်လိုင်းကြီးတွေအကြိမ်ပေါင်းများစွာတိုက်ပွဲဝင်ခဲ့ကြတယ်။ပြည်သူကိုအကြမ်းဖက်ပြတယ်ပြည်သူကိုတက်ဖြတ်ပြတယ်အဲ့တော့တော်လိုင်းသမားတွေအကုန်လုံးလက်နက်ချအညှက်ခံကုန်ကြတယ်
但是你有的人一般出生的朋友比度的我说在 OAC 这里有的人一般够了路上他比的没有比例也得别人跑片然后将我认不进的现在多恰打恰哎呀出生的阿拉叫别人有的人就奥面的啊နောက်တစ်ခုကဘယ်တော့ကမှမရှိခဲ့ဘူးတဲ့ပြည်သူကတော်လှန်နဲ့တော်လှန်ရေးပီရီယတ်တွေဆိုတာပြည်သူကထွက်လာတာပေါက်ဖွားလာတာလေပီရီယတ်တွေဆိုတာအန်လန်ဒီကပေါက်ဖွားလာတာလည်းမဟုတ်ဘူးဘယ်ကမှပေါက်ဖွားလာတာမဟုတ်ပီရီယတ်တွေဆိုတာပြည်သူကကိုယ်ကပေါက်ဖွားလာတာဒါကြောင့်ပြည်သူကပေါက်ဖွားလာတဲ့ PDF တွေဖြစ်တဲ့အတွက်ကြောင့်ဘယ်တော်လည်ရင်မှမမရှိခဲ့ဘူးတဲ့စီလုံးမှုညီညွတ်မှုအားရည်နဲ့ဖုံဖုံတို့ PDF တွေပေါက်ပွဲပေါက်ဖွားပြီးတော့အခုချိန်ကြီးအားရစရာကောင်းတယ်အောင်မြင်နေတယ်တလားတလားကို3စီနဲ့အနှိမ့်ဆုံးစစ်ခွေးကိုးကောင်ကနဲ့အကောင်20ကြားမှာရှိအဲ့ဒါ3စီးနဲ့စစ်ခွေးနော်တလားတလားကို3စီးနဲ့စစ်ခွေးကိုးကောင်နဲ့အကောင်20ကြားမှာရှိလက်နက်ကင်တော်လန်လာတဲ့နှစ်ပေါင်း80ကြော်နေပြီဖြစ်တယ်ဘယ်တိုင်းရင်းသားကိုသွားမိသွားမိတလားတဲ့မင်းတို့3စီးနဲ့စစ်ခွေးကိုဘဏ္ဍကောင်တပ်ဖူးလဲလို့သွားမိကြည့်တို့တမိုင်းမှာမရှိဘူးဒီလိုတော်လေဟိတမိုင်းမှာပဲတလားတလားကို3စီးနဲ့စစ်ခွေးကိုးကောင်နဲ့အကောင်20ကြားမှာရှိတယ်တလားတလားကိုပြန်းမြှနှုတ်အကောင်1000မှာရှိတယ်စစ်ခွေးဒါအသေးထွက်ကိုပဲပြောတာနော်အရှင်ထွက်ဒီမသိမရှင်ထွက်ဒီမပါသေးအဲ့တော့ဘဘို့တို့ညွှန်ထုတ်တော်လေကြီးကအောင်ရင်မှုတွေအများကြီးဂုံယူစရာတွေအများကြီးအားရစရာကျင်တတ်စရာတွေအများကြီးဒီຫນွေဦးတော်လည်းရေးကြီးမှမပြီးဘဲတော်လည်းရေးကြီးပြီးတော့မယ်ဒါတော့ဘသူ့ကူညီကြီးမှမယူဘူးနော်လောဘကူမယူတာဘသူ့ကူညီမှကို့ပြည်သူကို့တိုင်းသားကို့ PDF နဲ့ကို့ဘကို့ချနေကြတာအဲ့တော့ဘောလို့ဘာမပြီးစရာရှိစဉ်းစားကြည့်ရဘာမပြီးစရာရှိဘဘတို့ဖြစ်ချင်တာရချင်တာတခုပဲရှိတယ်အဲ့ဒါဘာလဲဆိုရင်တဏှာတဲ့အထိမနာအောင်မင်းအောင်လိုက်ကတဏှာတဲ့ကိုဖိမတိုက်အောင်တနိုင်ငလိုတိုက်ပေးပါဘဘတို့ပြည်တော်စုတိုင်းသားတွေအကုန်လုံးဒီချိန်မှာစီလုံးပေးပါညီညွတ်ပေးပါပြည်သူတွေရဲ့မျက်နှာကိုထောက်ထားပေးပါအဲ့တော့ရခိုင်ပြည်မှာလည်းတိုက်ပေးပါရှမ်းပြည်ရဲ့မြောက်ပိုင်းမှာလည်းတိုက်ပေးပါရှမ်းပြည်နယ်တောင်ပိုင်းမှာလည်းတိုက်ပေးပါ။အိုးကောက်ကောက်ပြောရင်တနင်္ဂနွေလုံးတိုက်ပေးပါဗျာ။မင်းရအောင်လိုင်းကဒဏ်ရာတကြပေါင်းများစွာနဲ့အင်းအားချိနေတဲ့တားကောင်ဖြစ်နေပြီ။ဘသူမှသူ့ကိုမလေးစားတော့တဲ့လူမလေးခွေးမလန့်ဖြစ်နေပြီ။လူမလေးခွေးမခန့်ဖြစ်နေပြီ။အဲ့တော့ဒီအင်းအားချိနေနေတဲ့စစ်ခွေးမင်းအောင်လိုင်းကိုဖဖို့တို့တနိုင်ငံလုံးကဝိုင်းတိုက်ပေးပါလို့ဖဖို့တို့ဒါတော့ဖြစ်ချင်တယ်ဒါတော့တောင်းဆိုချင်တယ်ဒါကြောင့်ဖဖို့တို့ပြည်တော်စုတိုင်းသားတွေအကုန်လုံးကတနိုင်ငံလုံးတိုက်ပေးပါတနိုင်ငံလုံးပူးပေါင်းပေးကြပါပါဝင်ပေးကြပါပြည်သူတွေရဲ့မျက်နှာကိုထောက်ထားပေးကြပါဘုံရန်သူဖြစ်တဲ့မင်းအောင်လှိုင်ကိုဖဖို့တို့အတိတ်ကဒေါသတွေအကုန်လုံးပုံချပြီးတော့ချပလိုက်စမ်းပါ